မိခွန်လေးတွေပြလို့ရပါပြီ။ရမယ်။ရမယ်။ကျွန်မနံပါတ်1မိခွန်2024အတွက် outstanding ကျွန်မ in position award ဆင် award ဆင်မှာနိုင်ငံမှာ600မြောက်ရရှိခဲ့သူမှာသူလေ။ပါမခဒေါက်တာဆော့ထွတ်စန်တာအနုပညာရှင်ခိုင်နင်းဝေအပိဓမ္မာစာရေးဆရာမကြီးဒေါက်ခင်လှတဲ့အနုပညာရှင်နန္ဒာလှိုင်။အတိတူတူပဲအဲ့ဒါ။တခါဖက်လိုက်ရဦး။ပါမခဒေါက်တာဆော့ထွတ်စန်။ဘာလို့ဟောလဲ။အမဒါဆရာမကြီးအင်းနဲ့ပြီဟာအဲ့တော့တေချာသတင်းမျိုးတေချာမကြည့်မရဆိုလို့လည်းတော့ award စေခင်ဗျားယူလိုက်ပါ Outstanding Woman in Buddhism Buddhism Award Buddhism Award ပါအတန်တင်းတော်ရတဲ့ဘာလို့စလို့ရင်ပြခိုင်းတာအော်ဟုတ်လားဟုတ်တယ်ဟုတ်တယ်ကျားပါရောက်လာဘောเนาะဖတ်ရအမလည်းတရင်ဖတ်လိုက်တာဟုတ်တယ်မသိဘူး sorry เนาะမခိုင်နေဝင်မသိဘူးမသိလိုက်လို့ပါရှင်ဘာအင်းနဲ့ပြီးရနေဝေဝါနေတယ်โอเคဟဲ့ဟိုလူစားစံနာလေဘယ်လိုသိပါဟုတ်ကဲ့ပါ2024အတွက်ဟုတ်တယ်ဟိုတရင်နေတော့ကိုကိုစားလာမသိဘူးယူပေးတာအဲ့ဒါမျိုးเนาะအဲ့ဒါသိလိုက်သိလို့ပြရတယ်အကိစားโอเคสวัสดีครับสวัสดีค่ะท่านผู้ชมทุกท่านค่ะไปสวัสดีครับในน้องนี่อเตยจ้ํามาสิซีบัดวินเป็นตัวမျိုးแหละลาวติดมาอ๋อลาวจ้ํามาจ้ะแล้วติดอ่ะมุ้งลีลาวอ๋อเราอยากได้สิเรียนรู้ว่าไปจ้าวหรือซีบัดจ้าวจ้ํามาย้อนหนูหาว้าปยาแท้ชูอุบาอู้น่ะโดนแล้วทําไมอะอ่ะพี่ฉัดดาล่ะเนาะไม่ติดอูญาติมาเลยสิมาลองดิอ่ะจ้าพูดได้เป็นเลยได้อ๋อไปแหละแม็กกอนที่แม็กกอนซะพาเลยแม็กกอนเลยไม่ติดอยู่เนาะขึ้นน่ะไปจ้าแม็กกอนแล้วใส่แท้มาแท้โอ้มันน่ะเนาะประนอมเลยประนอมขึ้นน่ะอยู่ไล่ตาประนอมก็จ้าไม่จ้าอูจ้าพูดเลยจ้าพูดจ้าพูดเลยจ้าพูดโหลอะไรไปจ้าพูดโหลอะไรไปน้องอ่ะดาวชอบได้พี่นายจ้าพูดโหลอยู่ไล่ตาประนอมว่ะเอประนอมประนอมว่ะเดี๋ยวมองยันพี่ฮะน้องประนอมว่ะจ้าพูดจ้าพูดပြန်နဝါကိုစောင်းပါရေးချက်ပါအဲနှလုံးနဲ့အေးကြမှာတော့ဆက်ခရစ်တင်လဲအဲ့ပရနဝါပဲကြားဖို့ပါကျန်တဲ့ဟာသူရှောက်ထည့်ရတာမသိဘူးကဲမိမာတို့အရှင်ရဲမှာငါးဖက်ကရပြီးရတယ်ရက်တဲ့ရက်မန်ရက်ပြားရက်ပြားရက်ရက်ခင်ရက်ခင်ရက်ခင်ငါးဖန်ကရိယာငါးဖန်ငါးလဲငါးတော့မများဘူးငါးတော့စားဘူးရမလားရက်ခင်ရက်တဲ့ဘီယာရက်ပြရက်ပြရက်ပြငါမြောင်းမှာစောင်းပြုံနဲ့မသိရက်ပြရက်ခင်ရက်ခင်ရက်ခင်ရှစ်ပါတဲ့ရက်ခင်ရှစ်ပါဟုတ်ရမယ်ပန်းလာတော့ပန်းချလိုက်အာကြားကြအဲ့လိုကလော်ထုတ်တာဟုတ်ပြီမလေးပြမယ်ရေးတယ်ဆရာမျက်မှန်နဲ့တဲ့ပတ်နိုင်မယ်ဟုတ်ကဲ့ရက်တဲ့ကြာဘာဆိုလားမသိဘူးဟာရှိရလေတက်ကတက်ပြီးတော့ရှိရလေနော်တက်ကြငါတက်ဆက်ဘလို့တက်တက်ကြငါတက်လေတက်ရလေတက်ပြီးရတာတက်တက်ပြီးတက်ပြန်တော့ကြာမကျင်းထုတ်ကြဆက်ဘလို့တက်ရလေတက်ရလေဆက်အမတွေကတော့အဲ့လိုနော်ကလန်ကဆန်နော်တက်တက်ဒါတည်ရကြရက်တက်ကြငါတက်နော်ဟုတ်တယ်နော်အဲ့လိုစာဆိုရှိရလေတက်ရတက်ရဆက်ပြန်မှာတော့တက်ရမှာပါရှိရရက်တာတော့တက်ရတော့ကဲအဲ့တော့တုံးခုပြီးသွားပါပြီအဲ့ဒါနောက်ခုကျမှာဟေးအဲ့ဒါသိတယ်24မှာ69ရောက်ပြီမှာအော်စကာဆုပဲ best costume design ဆိုရရှိခဲ့တယ်မြေသူလေးအဲ့သူလည်းလို့အကိုခန့်ကိုရအောင်2024ပြီးခဲ့ဟိုအော်စကာလေးပြီးခဲ့တာ Holly Waddington ရဲ့တည်ရတည် Walter Plunkett ရဲ့ Ruth E. Carter သူလည်းလိုက်တယ်ခန့်ကိုဟင်းပုတ်တယ်ခန့်ကိုရတယ်မြေခွန်နေပြောတယ်ไอ้ปวยรอดเลยมาจงซีนาริเรามาไอ้ญิมบาเมเนเซมอตัดพี่รอสปีชรออ๋อไอ้ห่มดิอะเราจี้ไล่ได้เลยอะเราจี้ไล่ได้เลยอะเราจี้อะเราจี้เอาเลยอะเราเนี่ยริดีกว่าฮานาเนี่ยตื่นจ้าโหลเลยตีล่ะสรอกบาเลยลูกอะมาก็คนยัดแต่สรอกอะมาก็เปล่าจ้าเลยห่มแต่เลยแอนโฮลลี่ซาสมิธกิมบาทรัสต์ไมค์แทอิสอินไมค์แทฮานบาเลยไม่ตีหรออูไม่จ้างจินเลยกิซาโฮลลี่โฮลลี่โมลลี่ဟုတ်ကဲ့အမေအမေစီပြောလို့ရွေးလိုက်တာစီကျေးဇူးတင်ပါတယ်တကယ်တော့မစီပြောလို့ရွေးလိုက်တာ Holy အချို့ကမပြောပြအောင်ပြောလို့ရဟုတ်လားအမေမကြည့်ဘူးအမေစာအုပ်ကိုကြည့်တယ်လို့စီကျေးဇူးပါချက်ပါတယ်မာရယ်စလည်းမသိဘူးမသိဘူး
Okay. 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 Okay.ရန်ရှိတော့လေရှိရတယ်ဒီကတော့ထားထားလာတော့ခလေးတို့အဲ့လိုမျိုးရရင်ကျင်းမှုတွေတောင်းတင်စားပေးရင်ဆရာဆရာမဘာတူလဲတော့ထားထားရေတော့မြင်းမြင့်စော်ရေတော့နှင်းပန်းညိုရေတော့ဆန်းဆန်းရင်เนาะဆရာမတော့ဆန်းရင်နေမယ်မနိုင်မယ်အထက်ကနေပြတခုကိုကြားဘူးတယ်ထားပါကျောင်းတော့ဆရာမကျောင်းတော့ဆရာမနေမယ်အဲ့ဒါတော့ခံမှန်းပြီးဖြေရမယ်ပန်းညိုရေချေတော့ဆန်းရင်တချေတော့ဆန်းရင်ကာရပြုတ်ပြီးတော့ချေတော့ဆန်းရင်ကိုเสียดายเลยกูเสียมากเลยไปตัวตะแกรงไม่ติดตะแกรงจนดีเมงก็ไม่ติดหรอกဟုတ်တယ်မောင်လည်းမသိဘူးမေကွန်းလည်းမသိဘူးလားမေကွန်းအမောင်လည်းမသိဘူးအဖေမသိ ABC တဲ့ရွေးလိုက်တော့မောင်လေးอ่ะရွေးလိုက်တော့ဒီကမဲနိုင်ပြီလက်ညှိုးထက်အဲ့လိုကြာဟုတ်တယ်လေ ABC ဒီပဲဟာယူတာ ABC လေးရွေးလိုက်လေးတစ်ခုအမောင်လည်းရွေးလိုက်ပြီတကယ်ဖြစ်ရင်ဒီမှာပြဆိုတော့မှာတောက်ဆိုရင်နှိုက်ရှာမောင်ဘာသူပြနိုင်ရင်မောင်လေးဘာရွေးပွားရင်မောင်လေးရွေးပြီရပြီဘလို့ဖြစ်လို့တရားဖဲတွေကိုဖြစ်နေတော့တရားဖဲမရွေးချင်တော့သေးဘူးမမေ့နိုင်သေးဘူးရွေးလိုက်တော့ခိုင်းအဖွဲကတော့ဖက်ကလောက်အောင်ဖြစ်တယ်ချဲတော်ဆန်းရင်မဟုတ်ဘူးလေမဟုတ်ဘူးတဲ့ဒီချဲမဟုတ်ဘူးတဲ့ပြီးဟဲကပောက်တော့မယ်နေ့တော့ခန့်နေပဲဒီနေ့ကဂျန်နီသူတကယ်ကိုပြန်ကောင်းနေတာနော်ဒီအောက်ကတကူရေးလိုက်ချဲတော်ကဲအဲ့ဒါကိုကဲတော့ကောင်းလဲဆိုတည်တော်ပါ ਈ ဟုတ်တယ်အမနဲ့လောင်ဝင်နေရတော့အမနာမည်လေးလောင်ဝင်နေတာကြပြလေးရစ်ပြကြပြဆန်းတယ်တော်မြင့်မြင့်သွားသူဒီမှာအဲ့ဒီတော်မြင့်မြင့်ဒီချက်ဒီချက်တော့ Congratulations ပါဟုတ်ကဲ့ Congratulations ဒီမှာကန်တက်နေရနော်ဒီမှာကန်နေပြီနော်ဒီမှာလုံးတော့ဒီမှာကန်တော့ရောအောင်ကဲကဲသားပါသားယူကဲကဲကဲတော့မရှိသေးဘူးအဲခန့်အတွက်စုလေးဟုတ်တယ်စုလေးစုလေးယူလာခန့်ဖုတ်စင်လားစုอ่ะဟိုတစ်ခါရရတယ်အဲ့လိုပဲအကုန်လုံးစုอ่ะစင်နေဟဲ့ငါ့ကိုပေးပါတယ်ဟဲ့တော့မိခင်ငါ့ကိုပေးပါတယ်စုอ่ะငါ့ရဲ့နင့်အတွက်စုอ่ะငါ့ရဲ့တော့အခုပြောနေရင်လုပ်ကြည့်ရမှာစင်လားငါလာခဲ့တယ်အခုပြီးနေရင်လုပ်ကြည့်ရမှာရှာကြည့်ရမှာဆက်ရှာကြည့်မယ်မစင်ဘာပြင်ပြီးရှာကြည့်ရမှာဆက်ရှာကြည့်မယ်အခုလေးတမန်လေးနဲ့ကတိလေးကပြောသွားရကွာခန့်ငါးမှတ်နဲ့နောက်ဆုံးတစ်ခုကကဲသွားအေးတကယ်ရောကောင်းတယ်ဟုတ်တယ်နော်ဒီလိုဆက်ရလိုက်တာရွှေလိုဆက်ရတာဘာလို့လဲမောင်လေးပေးပေးဆရာစီသွားတာမယိုးတာဘူးနော်မယိုးတာဘူးနော်အေးအဲ့တော့မရဘူးလေမောင်လေးမယိုးတာလို့မရဘူးလေဒီကနေ့တော့တော့လည်းပါတယ်ချောကလက်ဟုတ်ပါဘူးဟာ cheese ball အကြီးကြီးတော့တခုအကြီးကြီးညာပေးမလားမသိဘူးအဲ့တော့ကြာတယ်ဆင်းတယ်ပြောတယ်လေတော့ကောင်းလားနော်သင်ကအဆုံးဆုံးတယ်ဒါမှမဟုတ်ရေဒီဘက်တော့လောင်းထက်လိုမျိုးပါလေငငန်းပြရတယ်ပြရရတဲ့ဆက်တိုင်းမဟုတ်ဘူးအရင်လာတယ်ပြီးတော့မှ chocolate chocolate လာအစင်ယူလိုက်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 တော့အစင်ယူလိုက်တော့ကဲနိခန့်တော့ဖားလိုက်စေဘာညာလဲဘာညာလဲချစ်တယ်နော်ဒါလားချစ်တယ်တကယ်လားဆုလဲน้องผิดติป้าสุล่ะอ่ะสุเลยง้าวไปมะล่ะไปแท้ยังเปียๆนี่ง้าวไปมะล่ะยังเปียๆอ้าวบ่ไปมะล่ะอ้าวรองอ่ะเลยมองเลี้ยวไปหาเข้าได้มะไปหาอ้าวสิจ๋าตัวตะคาวอ่ะจะเปลี่ยนมาไปดูได้อ่ะนี่ง้าวไปมะล่ะที่สุยายม่งเลยจิ๊จิ๋งมั้ยไม่เอาไม่เอาอะคู่ส่งเพียอะคู่ส่งเพียง้าวไปมะล่ะอะต้องม่งต้องม่งตีมะลูยังไปมาไม่ไปล่ะไปมั้ยต้องม่งตะบงไปมั้ยต้องม่งตะบงเนาะเตยจ๋าเนาะเตยจ๋าเอ้ต้องม่งตะบงเนาะอะมาจ๋าเนี่ยเป็นบงมั้ยเซยม่งตะบงသုံးပုံတော့ပုံမဲဟုတ်ပြီဆက်ပုံတော့ပုံအဲ့ဆိုဆက်ပုံဆက်ပုံတော့ပုံအေးပြလဲလို့ပါလဲဘာမှမလုပ်ဖွင့်လိုက်ပါတော့ဖွင့်လိုက်ပါအေးဆက်ပုံတော့နင်ခွဲချက်ချက်ခွဲအဲ့ဒီကြားတွေခွဲအမဆက်ပုံတော့ခွဲမတားရမကောထားရတော့ရမလားဒီကနေ့သုံးပုံပုံတော့ပြီးခုံသုံးပုံတော့နင်ဆက်ပုံခွဲနေတယ်ရင်းလေးရှိရင်းလေးစားနေခွဲထားရမလားခွဲချတာလေးဘုံမုတ်ပြန်မလုပ်ပါနဲ့ဒါဒါဝါဒါဆက်ပါနောက်တစ်ခုရှိပါတယ်တကယ်ဟာမဟုတ်ဘူးတကယ်ဟာတကယ်ရစီရတကယ်တကယ်အစ်မန်ကြီးလောင်ဝကြုံဘူးတဲ့ကြုံတော့လောင်ဝအရင်ကစထရင်းနဲ့လည်းယာယီနဲ့ယာယီရတာနည်းနည်းတော့ဖိုင်းရှူပြပါချိုးဝအောင်ချိုးရေးကျွေးလိုက်တာဘုံစားတယ်ဒါမလာမသိတာတကယ်ကပြီးပြီလားဟုတ်ဆရာတော့တကယ်တယောက်တော့သူကလည်းအဲ့လိုကိုယ်တိုင်ဝင်လာခြင်းလေးอ่ะကိုယ်တိုင်ဝင်လာခြင်းလေးอ่ะတယောက်တော့ကဲတယောက်တော့သူကလာပြီเย้ဘူးလိုက်ရဘူးလိုက်ရပဲကကစားတာအခုကောက်ခီခီကူခီကဲ congratulations ပါတော့ငါအခုလုံးမှန်တာနော်ဟုတ်တယ်ငါအခုလုံးမှန်လို့ဆိုလွယ်ကူတဲ့ကိစ္စမဟုတ်အရန်တော်ဟုတ်တယ်အရန်ကန်ကောင်းတယ်ကန်ကောင်းပါကန်ကောင်းပါ
ကဲအဲ့တော့ဒီနေ့ကတော့မိကုန်းတော်တော်များဖြည့်နိုင်ကြပါတယ်မဆိုးပါဘူးเนาะရန်ရန်နဲ့ရန်ဖြည့်တာမှန်ကြတယ်ပေါ့เนาะဆိုတော့ပရိသတ်တွေရောဘယ်နှခုမှန်လဲပေါ့เนาะသိချင်ပါတယ်အာကျွန်တော်တို့ post လေးအောက်မှာ comment လေးလည်းဝင်မှတ်ပေးလို့ရပါတယ်ဟုတ်တယ်ဝင်ဖြည့်ပေးပါအောင်เนาะเนาะကဲအဲ့တော့ photo နေ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကြပါတယ်ဆုမရရပေါ်ပြရအောင်နော်ဆုမရရများလို့မောင်းတဲ့အောင်လည်းလွတ်သွားတယ် memory နည်းဟောတနာဖြောက်လိုက်တာမိလိုက်တာမိလိုက်တာ memory ဖြောက်လိုက်တာစနေတနင်္ဂနွေတောက်ကြစနေတနင်္ဂနွေကြောက်လိုက်တာပေါ့နော်စင်နော်ဟုတ်ခန့်တဲ့ရောင်းကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်